โอเคဒီနေ့မှာတော့ဒါဒီဗီဒီယိုကတော့ဒါကျွန်တော် challenge လုပ်တာပေါ့နော်ကျွန်တော်တို့ဒါတ round speed နဲ့ပါသွားအောင်လဲနိုင်တယ်ဆိုရင်ကျွန်တော်ဒါတသိန်းပေါ့တသိန်းပေးမှာတော့လဲတာတော့ best of 3လဲမယ်ဒါပေမဲ့တ round နိုင်တယ်ဆိုရင်ကျွန်တော်တသိန်းပေးမှာလူအခုက9ယောက်6ယောက်လောက်တော့ရှိရပါတော့6ယောက်လုံးနဲ့လဲမယ်အဆန်ဒီမယ်နော်1 2 3 4 5 6 9 10 9 10တသိန်းလုံးပေးမယ်စမယ်โอเคရပြီโอเค rich နေရ ဒီ rich သိန်းတော့နည်းနည်းစိတ်လို့ရှားတာနည်းနည်းလေး rich လေးပဲရပြီနော် ready go ဒီတဝဲကြံသေးရလေမင်းကလေစူးသားခွင့်ပထမတစ်ရောင်းပဲမဟုတ်ဘူးလားဟုတ် rich ရပြီ ready go oh shit man rich အဲ့sorry ကွာတယ်မလို့ man rich ရပြီစမယ် ready go စမယ် โอเคကြောင်း โอเคရပြီ ready go โอเคစမယ် ready goโอเคစမယ်နော် ready go ready go မရပါဘူးဒီကတော့ပါလာတယ်ညှို့တော့မပါလာလက်လဲပြီလက်ကျင်ခဲ့ ready go ရအောင် ready go မရ ready go ဒီနေ့ဒါကျွန်တော်တသိန်းချက်လက်မှာနိုင်ရရှိသွားတဲ့လူကတော့ဒါကျွန်တော်ပဲဖြစ်ပါတယ်ဆိုတော့ဒီသိန်းကျွန်တော်ပဲယူထားလိုက်ရအောင်နော်နောက်ချက်လက်နေလဲလောက်သွားဖို့ရှိပါတယ်โอเคညီကိုအားလုံးပဲကျေးဇူးပါ